아니스러 카데카렌티디스르시디신사비로 여자바야 예배지 안에 어떠한 갈라하 고드에 안냐총나니 갈라치바지 안냐총나니서 말레스러 고예세 생리점 카렌스에노 대장 갈라오 세고 슈비로 여벼 바바니레 카로 병냐보 고세고 고체인비로 오예 보와야티예드에 고 블라로 아오미미 피아노 니나이레스라 에라오 니체모 고고고 산타포 갈라트쿠리네 민재지 말해. 막막강강 쪼화래루시, 남해도장 자루시시, 돈에 뼈로야바래. 에이, 하드래, 우쿠니 베지 말해. 담네, 쿠디네마로, 알루에 쥬, 쿠에 쥬, 쿠시쿠쿠, 챙비로, 남자루시, 뺨미신사라루시, 쿠나인간드래, 임다마 공유자드장, 쿠피앙, 쥬사자바루, 니다야칸드마. 알루시안, 가라마자마자마자바. ပြောမှာနော်။အိုးခလေးရတယ်ပြောလို့ပြောလို့အပြောဘူးလား။တိုင်းပြည်ရပြကြတယ်။ငါတူတူတယောက်ကောင်းစားဖို့အတွက်ငါတူတူတယောက်အာနာယူတယ်အတွက်တိုင်းပြည်လုံးဒုက္ခရောက်နေ။ပြောစီတာလက်ပုံးချောင်းထောင်နေမပြီးဘူးနော်။လက်ပုံးချောင်းထောင်ပြီးတော့ရေပေါ်စီတွေအများကြီးပဲ။ရေပေါ်စီတွေအများကြီးပဲ။ မပါလားတိုင်းမင်းလည်းလူမျိုးနဲ့လောက်တာမျက်နှာကြည့်ဖို့ပဲမဟုတ်နာမကြည့်ဖို့မဟုတ်ရာထူးလို့ချင်းလို့မဟုတ်ဘူးရေပေါ်စီတွေမလောက်ကြပါနဲ့ပြောကြည့်အဲ့ဒါပဲရေပေါ်စီတွေမလောက်ကြပါနဲ့မစက်လေးကတိုင်းပြီးချစ်တယ်ချစ်တယ်ချစ်တယ်ရေပေါ်စီတွေများနေတယ်ကွာ အမှန်တရားလူတိုင်းလက်မခံနိုင်ဘူးဆိုတော့အဲ့ဒါပဲဘာပါလဲတိုင်းပြီးကိုချစ်တယ်တိုင်းပြီးကိုချစ်တယ်ရဲဘော်လေးတောင်ချသွားလို့ရှိလို့ရှိရင်အမလေးငိုပြရတဲ့စိတ်မကောင်းဘူးအဲ့ရဲဘော်တွေမကြဖို့ဘာလို့နေလဲကြီးမရှိလို့ဆုံးဆုံးသွားရဲဘော်တဘုံကြီးပဲနားလေကြလားအသက်တွေကဈေးမပေါ်ဘူးခဲ့အသက်တွေကဈေးမပေါ်ဘူး ပန်းနေနဲ့ပေါအောင်များမဟုတ်ဘူးရေပေါ်စီအဲ့ဒါပဲပြောခြင်းမကျင်တဲ့ကောင်ဝင်ဆဲသွားရှင်းတယ်နော်ကဲမအားနဲ့ဂျားတဲ့ကနေစောင့်မြင်ကတ်ခံပြီးတော့နည်းနည်းပြောအောင်မယ်အဲ့ဒါဘာလဲဆိုတော့မြင်နေရတာအစင်မပြေလို့နော်မြဝတီအမှတ်နှစ်တရာအောက်မှာခွေးတွေကကျင်းထိုးပြီးတော့နေနေတာနှစ်ရက်သုံးရက်နော်အမတိလို့ရှိရင်တို့ကအလှကြည့်ခံထားတဲ့နော်ဟိုလူသားနေလို့ပဲ တက်တက်တမင်တက်တက်ထိုင်ပြီးတော့အလှကြည့်နေရတာဟုတ်တယ်မလားအဲ့လိုပြောပြန်လို့ရှင်ဟိုကျွန်တော်တို့ကသူတို့ပြောလို့ရှင်တနည်းမှာကျွန်တော်တစ်ခုတော့ဟိုဒဋိထားစီခြင်းနဲ့ကျွန်တော်တို့ပြောတာဒီဒီကရင်ပြည်နယ်ဘက်အချမ်းမှာတကယ်ဟိုတဲတဲမဲမဲလုပ်နေရတဲ့ညီတော်တွေအများကြီးရှိပါတယ်เนาะအဲ့ဒီလူတွေကိုကျွန်တော်တို့ပြောနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ update ခြုံပြီးတော့ပြောနေတာရက်ခိုင်မှာအေးဝင်တိုက်တယ်စခန်းစစ်ခွေးအလောင်းပုံထက်သွားတယ် ဘာမှစကားပြောမနေဘူးလက်နဲ့ချမလားအလင်းဝင်မလားလာခဲ့ကောင်းကောင်းမူကြွေးတယ်အလူမာအောင်ဖိတ်ကြွေးရည်တယ်စစ်ခွေးတန်းအောင်နော်လက်နဲ့မချဘူးအလင်းဝင်ဘူးလားအပေါင်းလေးဖြစ်သွားမယ်ပြတ်တယ်နော် KIA ကချင်းဝင်းစော်ပလိုက်တာကျဲကောင်းဘာညာအကောင်ဝင်တုံးတုတ်လိုက်တယ်နော်ခွေးမသာပုံသွားတယ်စီးတဲ့စကန်သိမ်းချပလိုက်တာတပြိုင်နဲ့ပဲတစကံမီတစကံသိမ်းလိုက်တယ်ဘာမှပြောမနေဘူးကျွန်တော်တောင်ပိုင်းတိုင်းဗျာနော်တင်ငန်းညီနောင်လေးရပျော်လိုက်ကတာအော်မလေးအော်မလေးတင်ငန်းညီနောင်ရလို့ဆိုပြီးဟာမြောက်ရီရတော့မယ်မြောက်ရီ အမှန်နဲ့ကောင်ကဟုတ်မလားဝင်နေဝင်နိုင်နိုင်ပြီအာငါတို့မြောက်ဒီပိုင်ပြီပြီလူတွေကပြောနေတာတိုင်မဲ့ခင်ဗျားတို့ကနားလဲပါရိုက်နေတယ်လို့ဖြစ်နေတာပဲအချို့တတွေဟာတွေကဟုတ်တယ်မလားကျွန်တော်ပြောပွဲနော်တကယ်လုံနေတဲ့လူတွေကိုပြောတာမဟုတ်ဘူးနော်ကျွန်တော်တို့အကုန်တိတယ်တချို့တလေညီနောင်နေဆိုရင်တော်တော်ပင်ပင်မှန်မှန်ခက်ခက်ခက်ရက်တည်နေရတယ်ဘာဖြစ်လို့လဲအခုအနေထားကိုပြန်ကြည့်လိုက်မယ်ဆို
ကြအာဏာကိုထိန်းချုပ်ထားတယ်ဟုတ်တယ်မလားဒီအချိန်မှာကျွန်တော်တို့ကရင်ကရင်ချင်းပြန်ပေါင်းရမယ့်အချိန်ပဲမပေါင်းဆိုလဲဟိုဘက်ကရက်မယ်ဆိုတော့ရက်လိုက်ဗျာဟုတ်တယ်မလားအမဘိုးချစ်တူအတန်ဖိုင်ထွက်လာတယ်အမဘောမတွေကပြောနေတယ်မတိဘောမတွေဘဝကလည်းတနာကိုကောင်းတယ်လောလောဆယ်သူတို့အဖစစ်ခွေးဘောတွေမှမဟုတ်ဘီဂျီရဲ့ဘောမှမနေရပြီဟာဟမ်ဘွေနေဘွေချစ်တူကပြောတယ်ဟိုထဲပေးမဝင်တာလို့ဒီထဲပွင့်မလို့မတိတော့မေးပါအောင်ပဲအဲ့ဒီမြဝတီကျော်ကချစ်တူပိုင်တာလားဘွေချစ်တူအမေလင်းကအမွေပေးထားလို့ချစ်တူရဲ့သူ့ရဲ့
ဘိုချစ်တူပိုင်တဲ့မြေတွေလားပိုချစ်တူပိုင်တဲ့ဒေသလားကရင်ပြည်သူတွေပိုင်တဲ့ဒေသမဟုတ်ဘူးလားအဲ့တော့ကရင်ပြည်သူတွေဒီအချိန်မှာဘာဖြစ်စင်ကြလဲဟုတ်တယ်မလားစစ်တပ်ဘက်ကယက်တီမယ်ဆိုလဲ BGF ကိုအနေနဲ့ပြောချင်တာကစစ်တပ်ဘက်ကယက်တီမယ်ဆိုပြက်ပြက်သားသားယက်တီပြလိုက်ဗျာဟုတ်တယ်မလားငကိုခမားတို့ယက်တီတိုင်းငါတို့ဟုတ်တယ်မလားစစ်တပ်လက်အောက်ခံနေကြသောတယက်တီပြလိုက်တတိရှိရှိတိတ်ခါရှိရှိအဲ့လိုမဟုတ်လို့ရှိရင်လဲခုနကပြောသလိုကရင်ချင်းပေါင်းပြီးတော့ကရင်တံတန်းထွက်ကလည်းအတူတူပဲဖြစ်ကမယ်ပြက်ပြက်သားသားဖြစ်နေရမယ်ကရင်ပြည်နယ်နဲ့ဝင်လာတဲ့ရန်သူအုံးကလည်းဆိုထုတ်ကလည်းဆိုကြေမုံအောင်လှုပ်လှုပ်ရတယ်လေမရတာမှမဟုတ်တာမင်းတို့ကရင်ချင်းညီလို့ရှိရင်အဲ့စစ်ခွေးတွေသသွင်းနဲ့ဝိုင်းထွေးတော့ခွေးတွေမသားပေါ်တဲ့နော်ခွေးတွေတော့နေလို့မဟုတ်ဘူးအခုတော့ဘာဖြစ်နေမလဲနော်ဟိုရက်ကကြားတယ်အောက်မှာဗျူဟာမခင်းသားဘူးအဲ့တော့ခွေးတွေတန်ချက်ကကားတန်းနဲ့တက်လာတယ်ခွေးတန်ချက်ကကားတန်းဒီကိုဝင်လာတယ်ဝင်လာမှာပဲမပူနဲ့မြဝတီတို့ဒီတင်ငန်းကြီးနောင်လို့ပြီးလို့ရှင်ကော့ဂရိတ်တို့စစ်ခွေးရရောင်းအင်အားထိုးလိုက်မယ်အလုံးအင်းနဲ့အင်အားထိုးလိုက်မယ်ဒါသူတို့မဖြစ်မနေလောက်ကမဲ့ကိစ္စပဲဒါဗျူဟာမဟုတ်တော့ဒါလမ်းစဉ်ဖြစ်သွားပြီဒီလမ်းစဉ်ကိုသူတို့မဖြစ်မနေလောက်ကတော့မလုံလို့မရဘူးသူတို့အနေနဲ့ဒီမြဝတီကုံတော်ကြီးထွက်ပေါက်ကိုသူတို့ရအောင်ပြန်လုပ်မယ်နောက်ဆုံးမရတဲ့အဆုံးဘာလုပ်မထင်တာဖြက်လို့ဖြက်စည်းလုပ်လာမှာအဲ့တော့ဖြက်လို့ဖြက်စည်းလုပ်မယ်ဘလို့အင်အားနဲ့အတလုံးအင်အားနဲ့ထိုးမလဲအခြားဒေတာကနေထုံထုံအင်အားတွေနဲ့လာမှာနော်ရအောင်လုပ်မှာမရလဲသူတို့ကဖျက်လို့ဖျက်စည်းလို့ပြစ်မှာအဲ့တော့အဲ့ဒီဟာမှာကျွန်တော်တို့ဒီဘက်အချမ်းမှာစီးစီးလုံးညီညာနဲ့ခုနကပြောသလို view တွေခင်းထားရမယ်ဒီကောင်တွေတက်လာရင်ဒီရင်နဲ့အခုတော့အဲဒီနေ့ကသတင်းတစ်ခုတွေ့လိုက်ပါတယ်ကတန်ညက်ကဘယ်နဲ့စီးစမ်းပြူရတယ်စစ်ခွေးဘလောင်လည်းမတွေ့တယ်ဆိုအဲ့တက်လာရင်နဲ့အောင်ဆိုတာဒါပေမဲ့ခုနကပြောသလိုပေါ့အုံးလဲဂျုံးလဲဆိုညီညီညာညာနဲ့ဒီလိုပြင်းလဲရိုင်းငယ်ဖြစ်နေတဲ့ဟာမျိုးမရှိဘူးဗျာဒီဘက်မှာနော်တကယ်လုံနေရတဲ့ကလေးဆိုတနာဖို့ကောင်းတယ်တနတော့ကုံတိတယ်တောင်ပိုင်းတိုင်းတကယ်လှုပ်နေရတဲ့လူတွေဘေးချက်နှံချက်ဖြစ်နေတာအကုံတိတယ်အဲ့ဒါဘဒုချောက်လဲကိုယ့်ကိုရှက်တင်တယ်ဗျနော်ရှက်တင်တယ်ရှက်တင်တယ်ဒီဘွားကတမိုင်းတွင်တဲ့ဘွဲနော်ကလိန်ကချစ်လှုပ်လို့ရှိရင်ကလိန်ကချစ်လှုပ်တဲ့ဒူကတမိုင်းပဲတွင်မှာမှာဟုတ်တယ်မလားအဲ့တော့အခြားဒေတာမှာရှိတဲ့နော်ကျွန်တော်လက်နက်ကင်ညီကိုတွေတော့ပြောချင်တာကကို့ဒေတာမှာထုံထုံအင်အားတွေမြဝတီပို့လိုက်မယ်ထုံထုံအင်အားပို့ကန်ထိွားတဲ့ဒေတာကိုကျွန်တော်တို့ဝင်တာစော်ပြီးတော့ကျွန်တော်တိုက်ကမဲ့အချိန်ရောက်ရင်ဝင်တာတိုက်ပြီးတော့ဟုတ်တယ်မလားလောက်ကတော့မရတော့ဘူးเนาะအဲ့လိုမျိုးညီညီညာညာမလုံနိုင်တွေ့ရတော့ကျွန်တော်တို့ဘယ်တော့မှနိုင်မှာမဟုတ်ဘူးเนาะနောက်ပြီးတော့ဒီအချိန်ကစစ်ကစားတဲ့အချိန်မဟုတ်ဘူးကျွန်တော်တို့နှစ်ပေါင်း60ကျော်စစ်ကစားလာခဲ့ကူပါပါပြီဗျာเนาะဟုတ်တယ်မလားဒီအချိန်စစ်မကစားကြပါနဲ့တော့เนาะကစားတာတွေခဏရက်ပြီးတော့အလုတ်ကိုတီတီတက်တက်လေးလှုပ်ကြပါတော့ပြီးလို့ရှိရင်ကိုယ့်အကူခွဲယူကြငါကတော့ဒီနေရာပိုင်နေမင်းကတော့ဟိုနေရာပိုင်နေမင်းကတော့ဟိုနေရာနေလောက်ကြပါခင်ဗျားတို့တဘောပဲပြည်သူကတော့ပြည်သူနေရာပဲနေမှာဘဒူးမှအဲ့နေရာကိုငါတို့ပိုင်နေလို့ဘယ်ပြည်သူကမှလာမလို့ဘူးဟုတ်တယ်မလားတဘောပေါက်ကြပါတယ်အားလုံးလက်ရှိလောဆယ်ရနေတဲ့ဝင်ငွေလေးတွေကိုခဏလောက်ညိုသိပ်ပြီးတော့လူစိတ်လေးမွေးပေးကြပါလို့ပြောချင်တယ်အချိန်မရှိဘူးတိုင်းပြည်တအားနစ်နာဝါလိမ့်မယ်ကရင်ပြည်နယ်မှာကရင်လက်နက်ကင်တွေအားလုံးစီးလုံးညီညွတ်သွားမယ်ဆိုရင်ကရင်ပြည်နယ်ကမနာဘဲနဲ့ကရင်လက်ထဲကိုရောက်သွားလိမ့်မယ်။ထုံနီး၎င်းပဲအခြားခြားသောပြည်နယ်တွေအားလုံးဟာလည်းစီးလုံးညီညွတ်နေမယ်ဆိုရင်ကျွန်တော်တို့အဲ့ဒီပြည်နယ်ဟာမနာဘဲနဲ့ကိုတီနယ်လက်ထဲကိုရောက်သွားလိမ့်မယ်။ကျင်းနေတယ်လား။နော်ဒီတောင်ပိုင်းတိုင်းမှာစစ်ကစားတာတွေအတိုးအဆုပ်အချော့အတင်းတွေလှုပ်တာတွေနော်ဟိုဘက်ဒီဘက်ကလပန်ထိုးတာတွေဒါတွေကိုရှော့ကြပါတော့။တိလာပြည်သူတွေအကုန်တိတယ်ဗျမပြောရင်လို့ပြောရင်လိုက်တက်ခံထီလို့တိလာကျွန်တော်တို့ပြောနေတယ်ဆိုတာဂွနင်းကပြောလို့စောက်ဆရာကြီးလောက်ပြီးဝင်ပြောနေကြတာမဟုတ်ဘူးအချိန်မရှိဘူးကျွန်တော်တို့မှာဟုတ်တယ်မလားနောက်တစ်ချိန်ကျမှကျွန်တော်ပြောကြိုက်တယ်လို့ယူကြကြိုက်တယ်လို့လှုပ်ကြလောလောဆယ်မှာဝိုင်းချကြအောင်လဲပြုံးလဲပြိုင်းလဲရိုင်းလဲပြီးလို့ရှိရင်ရောဟဲ့မင်းကဒီနေရာနေကွာငါကဒီနေရာနေမယ်မင်းတို့ကဒီလိုလှုပ်ပြီးပြီလေဟုတ်တယ်မလားဒီအချိန်မှာဘာလို့ကိုစွဲဆန့်နေဖို့လဲဒီရန်သူကိုအင်အားကောင်းအောင်ကျွန်တော်ကြားတယ်ယူတော့အတက်တွင်းနေကြမှာဆိုရင်အဲ့ကြားတယ်ထားကြရင်အကုန်လုံးကက်ခံထီမှာဟုတ်တယ်မလားမင်းကအစင်ပြေဦးလေကြည့်ပါအောင်ဒီအမတ်နဲ့တရားအောင်မှာစစ်ခွေးတွေကအေးစေးကတော့ကျင်းအောင်ဒူးနေလိုက်သေးတယ်ဗျာဘာလဲအလှကြည့်နေကြတာလားဘာလောက်တာလဲအဲအမတ်နဲ့တရားကိုပိတ်လိုက်ဖွင့်လိုက်လုပ်နေကြတယ်အမေနော်မနက်ကဘီဂျီကပိတ်ထားတယ်တဲ့အခုကုန်တင်ကားတွေဒီညနေပြန်သွားနေကြတယ်တဲ့တာယာနေတာတာယာနေတာဘယ်လိုလဲလို့မချက်ကြဘူးလားလို့